ဆန်းဒီမှာဗနာမှာစာမိုင်းတိုင်းကိုဖတ်ကြားလိုပါတယ်။ထေရှားယနာဂတိကျမ်းခန်းကြီး23ခန်းငယ်19ထေရှားယနာဂတိကျမ်းခန်းကြီး23ခန်းငယ်19ကြည့်ရှုလို့အမှုသစ်ကိုငါပြုမည်ယခုပေါ်လာလိမ့်မည်သင်တို့သည်အမှန်သိမြင်ရကြလိမ့်မည်အကယ်စင်စစ်တောလိုက်လမ်းကို၎င်းတွင်ပြင်၌စီသောရှိကို၎င်းငါဖန်ဆင်းမည်နောက်တစ်ခေါက်ပြန်ဖတ်ပေးပါမယ်ကြည့်ရှုလို့အမှုသစ်ကိုငါပြုမည်ယခုပေါ်လာလိမ့်မည်သင်တို့သည်အမှန်သိမြင်ရကြလိမ့်မည်အကယ်စင်စစ်တောလိုက်လမ်းကို၎င်းတွင်ပြင်၌စီသောရှိကို၎င်းငါဖန်ဆင်းမည်ကျမတို့စစ်စစ်ဆန်းနေမှာအရင်ဆုံးစတောက်စက်အနေကြပါစို့အမေမောင်ရှင်ပါပါပြင်းဒီနေ့ဒီနေ့ချိန်တိုင်းတို့ဒီစစ်ပြပါတယ်ခုဒီဒီချိန်တိုင်းမှာလည်းဘောရရှင်ပါပြောင်းကိုအတူတူပြပွဲဖို့ရန်အတွက်သာသမီတို့တွေစီယုံတွေရောက်ရှိလာတဲ့အခါမှာသာသမီရောက်ချင်းဆက်ကိုကောင်းချီးပေးပါကိုနန်းပြမစပေးပါတို့ကိုလည်းဘောရရှင်ပါပြောင်းလက်ရှိလို့ဝင်နေတော့အားဖြင့်တကယ်ပဲဝင်ရင်မျက်စိမြင်နေတာလေးခုပေးပါမိကြတော့ချောက်ပါတယ်သာသမီချိန်တိုင်းစေဘုရားရှင်ဒီလေကိုရောရှင်အောင်နိုင်မွေးကြတော့ရေးဖြစ်စီပါဒါမျိုးရောရှင်ဒီတိုင်းရဲ့မဆုံးမခြင်းအားနဲ့ချစ်အပြစ်လုံးဆုံးဝဲပြီးတော့နှရှင်မရောချတာမှပါတယ်ဒီညစီစဉ်မှာအောင်မဲ့အရာတွေဒါမျိုးလို့ဆောင်မဲ့အရာတွေတစ်ခုချင်းစီကိုရောညအောင်ချီပေးပြီးတော့ညချင်းစီရဲ့ရုပ်မြင်ခွာရခြင်းဒီဆောက်ဆက်ဖြစ်ခြင်းတွေကိုရောဖြစ်စီပါနေကြောင်းလို့ပြောတဲ့အနေနဲ့ခါမှာအရာခသိမှုလက်ဆက်နေတော့ဘူးတော့အရှင်တိရှိခွတော်ပြိုင်နာမမှုပြီးစောက်ဆက်အနေကြပါ၏အာမင်အလုံးပဲဒီကောင်ပါဒီနေ့ငယ်မှာကျွန်တော်ရဲ့ဆုတောင်းခြင်းအစီအစဉ်မှာပြန်လည်ထူဆောင်ပြီးတဲ့ဖျာသခင်ကိုကျေးဇူးတင်တယ်ဒီနေ့ကျွန်တော်တို့ချီးမွမ်းချီးမွမ်းကုန်တော်ကိုကျွန်တော်တချင်းနဲ့ဖျာသခင်ကိုအားရပါရချီးမွမ်းရမှာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ဘုရားကိုတကယ်ချီးမွမ်းလာတဲ့အခါမှာကျွန်တော်ရဲ့အခက်ခဲအားလုံးအကြည့်ပြုတ်သွားစေမှာဖြစ်ပါတယ်ဒီနေ့ချီးမွမ်းခြင်းတွေမှာတကူပါဖြစ်ပါတယ်ကျွန်တော်တို့ဘဝတို့ဝန်ပူဒီဖျားသခင်တကယ်ပေါ်ပွင့်ပြမှာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ရှိတဲ့နေရာဒီဒီကနေထူအသက်ရှင်တဲ့ဖျားသခင်ကိုအာရပါရချီးမွမ်းကြရအောင်What?
ချင်းမိုင်ကိုပွဲပွဲဟာအဖအင်တော်စချင်းနဲ့ပြတ်ကင်းမြတ်တော်တဲ့မှာပြလက်ဒိုးဝင်ချင်းကကြရအောင်ဒီပြုံစွန်စရာနေအကောင်းဆုံးနေရာကတော့ဘုရားရဲ့မြတ်တော်ထဲမှာဖြစ်ပါတယ်ကျမတို့အပြင်မှာဘလောက်ပဲပြုံစရာကောင်းဒီမစီဒီအရာတွေကကျမတို့အတွက်တကယ်ပြုံစွန်တဲ့အရာတွေအဆုံးထိမပြေးနိုင်ပါဘူးဒီနေ့ဘုရားတကယ်မြတ်တော်တာပြန်ကျမတို့ရဲ့ပြုံစွန်ခြင်းအာတကယ်ပဲကျမတို့ရဲ့အနေချင်းဆုံးနေရာလေးဖြစ်နိုင်ဖို့ရကျမတို့အယောက်ချင်းစတဲ့ကိုအာပြန်လည်ပြီးတော့ချိန်ဝင်ဖို့ပွဲဖို့ရမယ်ဖားလုံးပြန်လည်ပြီးတော့ပြန်ခေါ်ချင်ပါတယ ကျေးဇူးတော်ကိုချီးမွမ်းပါတယ်တဖန်ပြန်ပြီးမှကျွန်တော်အထူးတကွာဘုရားခင်ရှိမှဆုတောင်းဖို့ဘုရားခင်ရှိမှကျွန်တော်တို့ချီးမွမ်းဖို့ဘုရားခင်ရှိမှကျွန်တော်တို့ကိုးကွယ်ဖို့ဘုရားခင်ရှိမှကျွန်တော်တို့ထောပနာပြုဖို့အချိန်တိုင်းသက်သာဘုရားခင်ပြင်ဆင်ပေးတဲ့အတွက်ဘုရားခင်နာမတော်နဲ့ကိုယ်တော်ကိုချီးမွမ်းပါတယ်လို့ဆိုတော့ကျွန်တော်တို့ဒီနေ့မှအထူးတကွာဘုရားခင်ရှိမှကျွန်တော်တို့ဆုမတောင်းခင်ကျွန်တော်တို့အသက်တာတွေကိုပြင်ဆင်တဲ့နှုတ်ကပတ်တော်နဲ့တိဆောက်ဖို့ပြုဖို့ဖြစ်ပါတယ်လို့ဆိုတော့ကျွန်တော်တို့ဘုရားခင်ရဲ့အမှုရာအရေးရာကိစ္စတွေနဲ့အသက်တာကိုပြန်ပြီးကြည့်တဲ့အခါမှာဘာတွေ့ရသလဲဆိုဒီနေ့ကျွန်တော်တို့ကိုဘုရားခင်ကချစ်တယ်ဒီနေ့ကျွန်တော်တို့ဘဝအသက်တာကိုဘုရားခင်ကတန်ဖိုးထားတယ်ဆိုတော့ဘုရားခင်ကသူ့ရဲ့အသက်ကိုစွန့်ပြီးကျွန်တော်တို့ဘဝအသက်တာအတွက်သူ့ကိုယ်တိုင်ကားတိုင်းဘောကိုတက်ပြီးမှလောကကိုကြွလာပြီးကားတိုင်းဘောမှာအစေခံချင်းတိုင်အောင်သူပြုတဲ့အမှုဒီအံ့ဩပဲဖြစ်တယ်ဆိုတော့ကျွန်တော်တို့မြင်ရတယ်။ဒါကြောင့်အခုတော့ကျွန်တော်တို့ဖိလိပ္ပိကိုကျွန်တော်တို့လေ့လာခဲ့တာဆိုရင်အခုတော့အခန်းကြီး2အငယ်19ကနေကျွန်တော်အဆုံးထိ30ကြီးဖြစ်ပါတယ်။ဆိုတော့ဒီနေ့မှာတော့ဒီအကြောင်းအရာကိုဝင်ခေါ်ဖြစ်
ကျွန်တော်ပြန်ကြည့်တဲ့အခါမှာခရိယံအသက်သာလို့ပြောတဲ့အခါမှာခရိယံအသက်သာကြီးရဲ့စိတ်ကူးယဉ်အသက်သာမဟုတ်ဘူးဆိုတော့ခရိယံအသက်သာကြီးအပြောနဲ့သွားတဲ့အသက်သာမဟုတ်ဘူးခရိယံအသက်သာကြီးလက်တွေ့လှုပ်ဆောင်ရတဲ့အသက်သာဖြစ်တယ်ဆိုတော့လက်တွေ့လှုပ်ဆောင်တယ်လို့ပြောတဲ့အခါမှာကျွန်တော်တို့မှာ guideline ရှိတယ်ဆိုတော့ကျွန်တော်တို့မှာကျွန်တော်တို့ manual လို့ခေါ်တယ်ကျွန်တော်တို့ဘာလုပ်ရမလဲဘယ်လိုလုပ်ရမလဲဘယ်လိုအသက်ရှင်ရမလဲဆိုတော့ကျွန်တော်တို့တိကျတဲ့လမ်းညွှန်ချက်ရှိပြီးသားဖြစ်တယ်ဆိုတော့အဲ့ဒီလမ်းညွှန်ချက်ကဘာလဲလို့ပြောရင်ခရစ်တော်ပဲဖြစ်တယ်။ဒါမှမဟုတ်ခရစ်တော်ဒီကျွန်တော်တို့အတွက်စံနမူနာခရစ်တော်ဒီကျွန်တော်တို့အတွက် model ဖြစ်တော်ကြ။ဒီနေ့ခရစ်တော်အသက်ရှင်တဲ့ကဲ့သို့ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာအသက်ရှင်ရေးဒီကျွန်တော်တို့ရဲ့အရေးကြီးဆုံးသောအသက်ရှင်မှုရဲ့ပန်းတိုင်ဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီဖိလိပ္ပိကိုကြည့်တဲ့အခါမှာပို့ပြီးမှနားလည်စေ။ဆိုတော့ကျွန်တော်တို့ဖိလိပ္ပိအခန်းကြီး1ကိုပြန်ပြီးမှပြောရရင်ပြန်ပြီးမှကျွန်တော်တို့ record ပြန်လုပ်မယ်ဆိုရင်တော့ဒီနေ့ဖိလစ်ပိနှစ်တစ်ခုလုံးဒီဘာကိုပြောလဲဆိုတော့ခရစ်တော်နဲ့တူရေးပဲဆိုတော့အသက်တာဒီခရစ်တော်ကဲ့သို့ဘလို့အသက်ရှင်ရမယ်ဆိုတာကိုခရစ်တော်ရဲ့စိတ်နေသဘောထားတိုင်းခရစ်တော်ကဲ့သို့ကျွန်တော်တို့အသက်ရှင်ရမယ်ဆိုတာကိုပေါ်ပြခြင်းဖြစ်တယ်ဆိုတော့ခရစ်တော်ကဲ့သို့အသက်ရှင်တဲ့အခါမှာကျွန်တော်တို့ကိုပေးတဲ့ဘုရားကအခမဲ့ပေးတဲ့အင်မတန်တန်ဖိုးကြီးတဲ့ကယ်တင်ခြင်းတရားဒီကျွန်တော်တို့ကျင့်လို့ကျွန်တော်တို့ကောင်းလို့ကျွန်တော်တို့လုံနိုင်လို့မဟုတ်ပင်ပဲခရစ်တော်ရဲ့တဖက်တပြုတ်ပေးတဲ့ကတဲ့ဘုံမှာအသွေးသွင်းခြင်းကကျွန်တော်တို့ကိုလွတ်မြောက်ခြင်းကိုဖြစ်စေတယ်အဲ့ဒီလွတ်မြောက်ခြင်းကိုဖြစ်စေတဲ့ရရှိထားတဲ့ကယ်တင်ခြင်းကိုဒီတိုင်းပြစ်ထားရမှာမဟုတ်ဘူးတဲ့ဘာလို့လဲဆိုတော့နေ့ရက်တိုင်းမှာပေါ်လွင်ထင်ရှားအောင်ဖျားဖုံးတော်တွေအသက်ရှင်ဘာကြောင့်မလို့ဒီနေ့ခရိယံအသက်တာလို့ပြောတဲ့အခါမှာတချို့ကအယံလွယ်တယ်လို့ပြောတယ်ဟာခရိယံအသက်တာကတော့ကွာခရစ်တော်ကိုယုံကြည်တယ်နှစ်ချင်းခံတယ်အသေးတော့တင့်ပြီးပြီလို့တချို့ကလည်းထင်တယ်ကျန်တဲ့ဟာတော့မပါတော့မဟုတ်ဘူးခရိယံအသက်တာကြီးအဲ့ဒါထက်ကြီးကျယ်ခံထားတယ်ခရိယံအသက်တာကြီးခရစ်တော်ကဲ့သို့နေ့စဉ်တူရေးပဲဖြစ်တယ်ဒါလို့ကျွန်တော်ခရစ်တော်ကဲ့သို့မတူနိုင်တဲ့အရာတွေကျွန်တော်အခန်းကြီးနှစ်အပေါ်ပိုင်းဆိုလေ့လာခဲ့ပြီးဖြစ်တယ်မတူနိုင်တဲ့ကျွန်တော်တိမ်မဲတွေရှိအလင်းကိုကွယ်ပြောက်သွားတဲ့အလင်းကိုဖုံးလွှမ်းထားတဲ့တိမ်မဲတွေညှိတွားခြင်းတွေညင်းခေါင်ခြင်းတွေမြည်တမ်းခြင်းတွေเนาะကျွန်တော်ရဲ့ဒီဇယိုက်လက္ခဏာတွေဒီဘာဖြစ်ဆိုဘုရားခင်ရဲ့ဘုန်းတော်ကိုရှုတ်ချခြင်းအနေနဲ့ဒီနေ့စัจ java ဝရနေလကျေကဲ့သို့ထွန်းလင်းဖို့ရန်အတွက်အစီအတာနဲ့အနောက်ရှက်ကိုဖြစ်စီတယ်ဆိုတော့ကျွန်တော်တို့ဖိလိပ္ပိအခန်းကြီး1အငယ်1ကနေ18ထိကျွန်တော်တို့ကြည့်တဲ့အခါမှာတွေ့ရဆိုဒီမှာတော့19ကနေ30မှာတော့ရှင်ပေါလုကသူတို့ရဲ့အသက်ရှင်ခြင်းဒီဘလို့အသက်ရှင်ခြင်းဖြစ်ရမယ်ဆိုတော့ပြောယုံနေမကောက်ဘူးတဲ့သူကိုယ်တိုင်ပုံသက်တည်ပြသူပြတဲ့သက်တည်ကိုသူ့ရဲ့သားရင်းကြီးဖြစ်တဲ့သီမောသေးကိုသိစေတယ်သီမောသေးလည်းထိုနည်းတူပဲလှုပ်ဆောင်တယ်ဒါလည်းမကောက်ဘူးသူ့ရဲ့ချစ်တဲ့သူ့ကိုကိုကြီးမဆားတဲ့အေပပြောတဲ့ရဲ့အသက်သားမှာလေတဲ့ဒီနေ့ရှင်ပေါလုဒီအာမခံချက်ပေးပြီးမှเนาะတကယ်ပဲသူကိုယ်တိုင်လက်တွေ့လှုပ်ဆောင်နေစွာကိုကျွန်တော်မြင်ရဒါကရှင်ပေါလုရဲ့ပုံသက်တည်သူရဲ့သားရင်းဖြစ်တဲ့သီမောသေးရဲ့ပုံသက်တည်အားဖြင့်ဘာကိုပေါ်လွင်ထင်ရှားစီလဲဆိုတော့သူပြောတဲ့အရာပေါ်မှာသူကိုယ်တိုင်လက်တွေ့လှုပ်တယ်ဒါပေမဲ့ခရစ်တော်ဘုရားကသူပြောတဲ့တွင်တင်နဲ့တွင်တင်ချက်တွေသူဟောတဲ့တရားတွေတွေလက်တွေ့ကြလက်တွေ့ကြတဲ့အချိန်မှာသူကိုယ်တိုင်အသက်ရှင်သူကိုယ်တိုင်အသက်ရှင်ဒီအချိန်မှာသူ့တဲ့ဘဲတော်ကိုတွင်တင်နေဆိုတော့တွေ့ရဆိုတော့အဲ့ဒီအရာကိုဘုရားရလို့ဆိုရှင်ပေါလုကရရှင်ပေါလုကတဲ့ဘုရားခင်ကသူ့ကိုခေါ်တဲ့ခေါ်ခြင်းကိုသူသိခရစ်တော်နောက်ကိုလိုက်တယ်ပေးဆက်ရတယ်အချိန်ချင်းညှင်းဆဲခြင်းခံရတယ်အချိန်ချင်းတပ်ပြတ်ခြင်းခံရတယ်အချိန်ချင်းရိုက်ပုတ်ခြင်းတင်ပေါ်ပြတ်ခြင်းအစာငတ်ခြင်းပေးအမျိုးမျိုးသူချမ်းအေးခြင်းပေးတော့ပူလောင်ခြင်းပေးအမျိုးမျိုးသူခံရတယ်ဒါပေမဲ့ခရစ်တော်အတွက်သူဒီတဲ့အဆုံးတိုင်အောင်အသက်ရှင်ဒါမျိုးသူကပါပြောလေခရစ်တော်အတွက်အသက်ရှင်သည့်အရာမှာခရစ်တော်အတွက်ဖြစ်တယ်။သေလင်မူကားတာ၍အကျိုးရှိရယ်ဖိလိပ္ပိခန်းကြီး1အငယ်27မှာသူတို့လိုပဲကြွေးကြော်ခဲ့။ဆိုတော့သူရဲ့အသက်ရှင်ခြင်းအရာအလုံးကိုပြောချင်တာကခရစ်တော်ပဲ။ဆိုတော့ခရစ်တော်ကိုယူတင်ဝတ်ဆောင်ပြီးမှသူရဲ့အကျင့်ကြံသူရဲ့ပြောဆိုအသက်ရှင်မှုအလုံးကိုဘာနဲ့ထပ်တူကြလဲ။ခရစ်တော်နဲ့ထပ်တူကြ။ဆိုတော့သူကိုယ်တိုင်ပြောတယ်သူကိုယ်တိုင်အသက်ရှင်ဒီမှာတော့သူကိုယ်တိုင်အသက်ရှင်မှုကိုပေါ်လွင်ထင်ရှားစေတဲ့အကြောင်းအရာကိုဒီနေ့ကျွန်တော်တို့အထူးတကားခွန်အားယူဖို့ဖြစ်တယ်။19ကနေကျွန်တော်တို့24ကိုကြည့်တဲ့အခါမှာသင်တို့အကြောင်းအရာများကိုငါသိ၍စိတ်သက်သာခြင်းက
သင်ဘောတေကိုသင်တို့ညာရှိရာတို့မြားမကြာဖြေလွတ်မိအကြောင်းသခင်ယေရှုခရစ်၌ငါမိခွဲခြင်းရှိ၏အကြောင်းမူကားထိုသူသည်သင်တို့အကျိုးကိုကြည့်ရှုခြင်းသောစေတနာစိတ်ရှိတကယ်သို့စိတ်တဘောတူတော်သူတယောက်များငါတို့၌မရှိလူခတ်သိန်းတို့သည်ယေရှုခရစ်အကျိုးကိုမရှာကိုယ်အကျိုးကိုသာရှာကြ၏တိုးတော်လဲသားဒီအဖန်းဤသူဆောင်ရွက်တကယ်သို့သူဒီငါနဲ့သူအေဝင်ဂလိတိယအမှုကိုအမှန်ဆောင်ရွက်သူဟုပြတော်တက်တည်ကိုတင်တော်တည်ကြ၏ထို့ကြောင့်ငါတို့အဘယ်သို့ဖြစ်မည်ဟုငါတည်သောအခါတင်သူကိုတင်တော်ရှိရာသို့ချက်ချင်းစေလွတ်မည်ဟုကြံစီမျှော်လင့်လျက်ငါနေ၏သူများမကငါကိုယ်တိုင်တင်တော်ရှိရာသို့များမကြမည်လားများမကြမည်ဟုတခင်ဖျားအားဖြင့်ယုံမှတ်ဆွဲလန်းတော်စေရှိ၏အာမင်ဒီထက်မှကြည့်တဲ့အခါမှာတွေ့ရလေပေါလုကတိမောသေသူ့ရဲ့သားသမီးဖြစ်တဲ့တိမောသေကိုဖိလိပ္ပိအသင်းတော်ကိုဆေလွတ်ပြီးမှတဲ့သူကဘာလုပ်လဲဆိုတော့သူ့ရဲ့အသက်တာအားဖြင့်တိဆောက်ခြင်းအမှုကိုပြုဖို့အသင်းတော်ကိုဘာလုပ်လဲတွင်တင်တဲ့အကြောင်းအရာကိုဒီမှာကြည့်တဲ့အခါမှာမြင်ရဆိုတော့ဒီမှာခုနကကျွန်တော်ဖတ်သွားတဲ့ theme မှာဆိုရင်ဘာဘာတွေ့ရလဲဆိုတော့အဲ့ဒီဖိလိပ္ပိအသင်းသူအသင်းသားတွေစိတ်သက်သာရခြင်းကနော်စိတ်သက်သာရဖို့ရန်အတွက်နော်သူတို့ကိုဘာတွေ့ရတယ်ဆိုတော့သူတို့ရှီကိုတိမောသေးကိုစေလွတ်မယ်ဆိုတဲ့အကြောင်းကိုတွေ့ရဆိုတော့အဲ့ဒီတိမောသေးကဘယ်လိုမျိုးလဲဆိုတော့သူတို့ရဲ့အကျိုးကိုကြည့်ရှုခြင်းသောစေတနာစိတ်ရှိတော်သူဖြစ်တယ်ဆိုတော့ဘာကိုနားလည်ရလဲဆိုတော့တိမောသေးဒီပုံသက်တည်ပြနိုင်တဲ့အသက်တာဆိုတော့ရှင်ပေါလုကသူကိုယ်တိုင်သူလှောက်ဆောင်တဲ့အရာကိုဘယ်မှာထင်ရှားစေလဲသူ့ရဲ့သားသမီးဖြစ်တဲ့သူ့ရဲ့တပည့်တော်ဖြစ်တဲ့ဒီတိမောသေမှာထင်ရှားတိမောသေဒီတကယ်ပဲသူ့ရဲ့ပုံစံတိုင်းခရစ်တော်ရဲ့ပုံစံတိုင်းထွက်လာတဲ့သဘောတဘာဝရှိသောပုဂ္ဂိုလ်ဖြစ်တယ်ဆိုတာကိုဒီမှာပေါ်လွင်ထင်ရှားစေတယ်ဆိုတော့နည်းနည်းလေးပြန်ပြီးမှကျွန်တော်တို့ကြည့်တဲ့အခါမှာမတွေ့ရတဲ့တိမောသေကဘာတူလဲပေါ့တိမောသေကရှင်ပေါလုဒုတိယသာသနာခီးစဉ်မှာခေါ်သွားတဲ့သူဖြစ်ဆိုတော့ခေါ်သွားတဲ့သူဖြစ်ဆိုတော့သူ့ရဲ့အဖေကတော့ဂျူးမဟုတ်ဘူးဂရိလူမျိုးဖြစ်တယ်အမေကတော့ဂျူးဖြစ်ပြောချင်တာကတော့ half Jew ပေါ့နော်တော်ဒီတဝက်တစ်ပြက်ပဲဂျူးကတော့ဒါပေမဲ့သူ့အမေဖြစ်တဲ့နော်သူ့ရဲ့မိခင်ဖြစ်တဲ့ဥနေနဲ့အဖွားဖြစ်တဲ့လောဤကအင်မတန်မှဘုရားဘုရားစိတ်အားကြီးတယ်ဘုရားကိုချစ်တယ်ဘုရားနဲ့အသက်ရှင်နေသူတွေဖြစ်တဲ့အခါမှာသူတို့ရဲ့ตาသူတို့ရဲ့မြေးဖြစ်တဲ့သိမသိကိုသူတို့ဘာလုပ်လဲဆိုတော့တကယ်ပဲနှောက်ကပတ်တော်နဲ့တိဆောက်ခြင်းငေရွယ်စဉ်ကပဲလှောက်ဆောင်လာခဲ့တဲ့အခါမှာသီမောသေဒီရှင်ပေါလုနဲ့တွေ့တဲ့အခါမှာအစဉ်သင့်ဖြစ်နေတယ်ခရစ်တော်ကိုယုံပြီးတဲ့အခါမှာတော့တကယ်ကိုသူ့ရဲ့အသက်တာဒီဖြူစင်ဖြောက်မှန်ယိုသားလျက်ယနေ့ခရစ်တော်ကဲ့သို့သောစိတ်တော်ထားဖြင့်အသက်ရှင်လာနိုင်တဲ့အသက်တာကိုတွေ့ရဆိုတော့အဲ့ဒီအသက်တာဒီဘယ်ကလာတယ်လဲလို့ပြောရင်အစအဦးကသူ့ရဲ့အဖွားနဲ့သူ့ရဲ့အမေရဲ့ယုံကြည်ခြင်းနဲ့တိဆောက်ခြင်းပေါ်မှာဘာတွေ့ရတယ်လဲဆိုတော့သူ့ရဲ့အသက်တာပြောင်းလဲမှုနဲ့ငယ်စဉ်ကပင်ဖခင်ကိုသိရဲ့ငယ်စဉ်ကပင်ဖခင်အတွက်အသက်ရှင်နေငယ်စဉ်ကပင်ဖခင်ဘက်မှာစိတ်အားကြီးတဲ့အသက်တာကိုတွေ့ရတယ်ဆိုတော့သူဒီဘာဖြစ်လဲသူတပါအချိုးကိုကြည့်တဲ့စေတနာစိတ်ရှိတဲ့သူဖြစ်ဆိုတော့ရှေ့မှာရှင်ပေါလုပြောခဲ့တယ်လို့နော်ရှင်ပေါလုကတော့ခန်းကြီးနှစ်ဆိုရင်တော့ဗာပြောတယ်ကျွန်တော်တို့အခန်းကြီးနှစ်အငယ်၃လောက်မှာဆိုတော့ယံတွေ့လို့တော့စိတ်အချင်းဤစော်စောကိတ္တိကိုတတ်မှတ်တော့စိတ်ရှိအဘယ်ဘုကိုပြမပြုတ်ချာနေသူတပါးဒီကို့ထက်သာ၍ကောင်းမြတ်ဒီကိုနှိမ့်ချတော့စိတ်ရှိတယောက်ကိုတယောက်ထင်မှတ်ကြလို့ကို့အမှုရာကိုမရှုမှတ်ပဲသူ့အမှုရာကိုအချင်းချင်းရှုမှတ်ကြလို့အခန်းကြီးနှစ်အငယ်၃ငင်အခန်းကြီးနှစ်အငယ်နှစ်နဲ့သုံးပါဒီအကြောင်းအရာကိုဖော်ပြဆိုတော့အဲ့ဒီအကြောင်းအရာเนี่ยဘယ်သူကထတ်တူကြပြီးကိုက်ညီမှုရှိတယ်လဲလို့ပြောရင်သိမောသေးပဲဖြစ်ဆိုတော့ခရစ်တော်ဤအချိုးကိုရှာတဲ့လူဖြစ်သူတပါးရဲ့အချိုးကိုစေတနာစိတ်နဲ့လှုပ်ဆောင်ပေးတော်သူဖြစ်ပုံတက်တည်ကောင်းရှိတဲ့လူဖြစ်ဒီမှာရှင်ပေါလုကပြောလေလူခတ်သိန်းတို့ဒီယေရှုခရစ်အချိုးကိုမရှာတဲ့ကိုယ်အချိုးကိုသာရှာကြတယ်ဒါကကျွန်တော်ထူးခြားတဲ့စကားဖြစ်လူခတ်သိန်းလို့သူကသုံးတယ်ခတ်သိန်းဆိုအကုန်လုံးနေပါပဲဆိုတော့ယေရှုခရစ်ကိုအကျိုးကိုမရှာဒီနေ့ကျွန်တော်တို့ဒီ
ဘယ်သူအကျိုးကိုရှာတယ်လဲပေါ့ပြန်စဉ်းစားစရာခရစ်တော်ရဲ့အကျိုးကိုရှာသလားကျွန်တော်ရဲ့အကျိုးကိုရှာသလားဒီခါလေးကျွန်တော်ရဲ့အမှုတော်ဆောင်ခြင်းပင်လေခရစ်တော်ရဲ့အကျိုးလားကိုယ့်ရဲ့မိသားစုကိုယ့်ရဲ့အကျိုးလားဆိုတဲ့ခါလေးကျွန်တော်ဝဲပြားပဲနဲ့ရောထွေးနေတာဒီအများကြီးကျွန်တော်တွေ့ဘူးပါတယ်ဆိုတော့ဒီနေ့ကျွန်တော်ဖရာခင်ကကျွန်တော်အလိုရှိတဲ့အရာကတော့ပါလဲဆိုတော့ခရစ်တော်ရဲ့အကျိုးကိုရှာတော်တဲ့တာဆိုတော့အဲ့တော့ကဘယ်မှာတွေ့ရတယ်လဲတိမောသေးမှာတွေ့ရတယ်ဆိုတော့တိမောသေးဒီသူတော်ဘာကိုကြည်ရှုပြုစုခြင်းနဲ့စေတနာစိတ်ရှိတော်သူဖြစ်တယ်သူတော်ဘာအကျိုးကိုဖြည့်ဆွတ်ပေးခြင်းနဲ့လူဖြစ်တယ်မနာလူရာဝန်တိုရာမျိုးမဟုတ်ပဲနဲ့တော့ကိုယ့်ရဲ့အမှုတာ၍ကောင်းတဲ့စိတ်စိတ်မဟုတ်ပဲနဲ့သူတော်ဘာရဲ့အကျိုးကိုကြည်တတ်သောပုဂ္ဂိုလ်ဖြစ်တယ်ဆိုတာကိုတွေ့ရတယ်ဆိုတော့ခရစ်တော်ရဲ့အကျိုးကိုရှာကိုယ့်အကျိုးမဟုတ်ဘူးအတ္တဝါဒီသမားမဟုတ်ဘူးသူဒီခရစ်တော်ရဲ့အကျိုးကိုရှိတယ်။ရှာတယ်ပုံသက်တည်ကောင်းပြနိုင်တဲ့ပုံကိုဖြစ်တယ်။ဆိုတော့ဒီအရာကထူးခြား။ဒါကြောင့်မလို့ပေါလုကဖိလိပ္ပိအသင်းသားတွေကိုဘယ်လိုအသက်ရှင်ရမယ်ဆိုတာစကားနဲ့တွန်တင်ုံနဲ့မကောက်ဘူးသူကိုပို့ပေးလိုက်တယ်။သင်္ဘောတီကိုပို့ပြီးမှပြီးဘောတီရဲ့အသက်ရှင်မှုပုံစံတွေငါပြောတာဒီမှာပဲဆိုတာကိုတက်တည်မော်တဲ့အနေနဲ့စေလွတ်မှုကိုတွေ့ရတယ်။ဒါကြောင့်နံပါတ်1တစ်ချက်ကျွန်တော်တို့ဒီမှာကြည့်တဲ့အခါမှာဘာတွေ့ရခရစ်တော်ကိုခရစ်တော်ရဲ့အကျိုးကိုရှာခြင်းကသာဘာဖြစ်လဲအဓိကကြဒီနေ့ကျွန်တော်ဘယ်လိုအကျိုးရှာသလဲကျွန်တော်ပြန်စဉ်းစားကြည့်အောင်တခါတည်းမှာပင်လေကျွန်တော်တို့အမှုတော်ဆောင်တယ်လို့ပြောနေတဲ့အချိန်မှာပင်လေဘယ်လိုအကျိုးကိုရှာသလဲခရစ်တော်ရဲ့အကျိုးလားကိုယ့်ရဲ့အကျိုးလားကိုယ့်ရဲ့မိသားစုအကျိုးလားကိုယ့်ဆွေမျိုးတွေအကျိုးလားဒီနေ့သိမောသေးကတော့ပုံသက်တည်ကောင်းရှိတယ်။ဘာသက်တည်လဲ?ခရစ်တော်ရဲ့အကျိုးကိုရှာတယ်။သူတပားရဲ့အကျိုးပုလုံကစေတနာစိတ်ရှိသောပုဂ္ဂိုလ်ဖြစ်တယ်။မော်ရယ်ကောင်းတစ်ယောက်ဖြစ်တယ်ဆိုတာကိုမြင်ရတယ်။နံပါတ်1တစ်ချက်အငယ်25ကနေ30မှာသို့တော်လည်းဆောင်ရွက်ခြင်းစစ်တိုက်ခြင်းဟူ၌ငါ၏အပေါင်းဖော်ငါကိုပြုစုတော်သူဒီဟူသောသင်တို့တမန်ငါ၏အေးပဖြောဒိတ်ကိုသင်တို့ရှိရသောယခုစေလွတ်တင့်ဒီဟုငါထင်မှတ်၏အကြောင်းမူကားသူဒီနာချောင်းကိုတင်လို့ကြားသိတော့ကြောင့်သူဒီတင်လို့အပေါင်းကိုလွမ်းဆွေ၍စိတ်မသာလျက်ဒီ၏သူဒီသေလူအောင်နာဒီမှန်၏ထိုကဘုရားခင်ဤသူကိုတနာတော်မူ၏သူကိုယ်တာတနာတော်မူသည်မဟုတ်ငါ၌ဝန်းနေခြင်းအစဉ်စဉ်အထက်ထံမရှိစေခြင်းကငါကိုယ်လည်းတနာတော်မူ၏ထို့ကြောင့်တဲ့တို့ဒီသူကိုတဖန်တွေ့မြင်ရင်ဝမ်းမြောက်စေခြင်းငါ၎င်းငါဒီလည်းသက်တာခြင်းငါ၎င်းသူကိုတာ၍ကြိုးစားသည်နှင့်ငါစီလို့ဤတို့ဖြစ်၍သခင်ပြားကိုထောက်ရဲဝမ်းမြောက်သောစိတ်နှင့်သူကိုလက်ခံကြလောထို့တို့သောသူတို့ကိုယုတ်တိလင်းမြတ်ကြလောအချာမူကားတင်တို့ဒီငါကိုပြုစု၍မပြည့်စုံသောဝတ်ကိုသူဒီပြည့်စုံခြင်းငါကိုယ့်အသက်ကိုစွန့်စား၍ခရစ်တော်၏အမှုကြောင့်သေးခြင်းတို့ရောက်လူနေပြီဒီမှာဘုရားအကြောင်းပြန်ပြောပြန်တယ်ရှင်ပေါလုကအေပဖျောဒိတ်ဆိုတဲ့ပုဂ္ဂိုလ်တယောက်အကြောင်းကိုပြောတယ်ဆိုတော့အေပဖျောဒိတ်ကဘာတူလဲလို့ပြောရင်ဖိလိပ္ပိအသင်းတော်ကနေလွတ်လိုက်တဲ့လူပဲတင်းထောက်ကြီးဖြစ်ဆိုတော့သူကားတဲ့ဘာအတွက်လွတ်ချင်းခံရတယ်လဲဆိုရင်ရှင်ပေါလုကြီးကိုကြည်ရှုဖို့ပြုစုဖို့စောင့်ရှောက်ဖို့ဂရုစိုက်ဖို့ရန်အတွက်လွတ်လိုက်တာဖြစ်အသေးရင်နဲ့ပြည့်စုံတဲ့သူဖြစ်တယ်။အာအသင်းတော်မှာကုညီအားကိုရတဲ့သူဖြစ်တယ်။နော်ဖိလိပ္ပိအသင်းတော်ကဘလောက်ကောင်းတယ်လဲဆိုရှင်ပေါလုအမှုတော်ဆောင်ခြင်းမှာငွေကြေးအားဖြင့်ထောက်ပံ့တာတက်တက်မဟုတ်ဘူးတဲ့။လူအားဖြင့်ထောက်ပံ့တယ်၊ကုညီတယ်၊မစတယ်။ပေးစကန်တယ်။အဲ့ဒီအရာတွေကထူးခြားတယ်။ဒီမှာလဲပေးပါပြောရဲကိုဆေးလုပ်မှာဘာလို့ဆေးလဲ။ရှင်ပေါလုကိုကြည့်ရှုပြုစုစောင့်ရှောက်စေဖို့ရန်တွေတဲ့။လွတ်လိုက်တဲ့လူဖြစ်ဒါပဲပါဖြစ်တယ်လေတဲ့သူဒီအင်မတန်မှမနာမချမ်းဖြစ်တယ်သင်လူမျိုးပါဖြစ်တယ်ဆိုတော့ဖခင်ခင်ရဲ့ခြေစူးကြောင့်ပြန်ပြီးအသက်ရှင်ခွင့်ရရှင်ပေါလုကပြန်ပြုစုရအဖြစ်တစ်ဖက်မှာပြန်ကြည့်တဲ့အခါမှာသူတစ်ပါးကိုပြုစုရမယ်လူကသူ့ကိုပြန်ပြုစုရတယ်ဆိုတာကတော့တဘာဝမကြပင်မဲ့ဒီနေ့သူဒီရှင်ပေါလုကဘယ်လိုပြောလဲဆိုတော့သူ့ကိုခရစ်တော်ဤအမှုကြောင့်သေခြင်းသို့ရောက်မှုပြီလို့ပြောတာဆိုတော့သူပြောခြင်းတဲ့အိပ်ပေကတော့ရှင်ပေါလုကိုလာရောက်ပြုစုခြင်းနဲ့သူနဲ့သူတို့လာရောက်ခြင်းက
ဖယားခင်အမှုတော်မှာသေလို့ညောပါတဲ့အောင်လှုပ်ဆောင်တယ်သစ္စာရှိစွာလှုပ်ဆောင်တယ်လို့ပြောတာဆိုတော့တုပ်ပက်ကပြန်ချင်တော့ရှက်เสียပါတော့တော်ရောက်ပြုစုတဲ့လူကဟာကိုယ့်ရဲ့အသင်းတော်ကိုပြုကိုအိမ်ကိုပြန်သွားတယ်ဆိုတော့သူများတွေကပြောเสียပါဟဲ့မင်းကိုပြုစုဖို့လွတ်လိုက်တာမဟုတ်ဘူးလားမင်းအခုတော့ဘာမှမလုပ်နိုင်မင်းနဲ့ပြန်လာပါလားဆိုပြီးမှပြစ်တင်ဝေဖန်မှုတွေရှိလာမှဆိုလို့ရှင်ပေါလုဒီပြန်ပြီးမှစာရေးတယ်ဖိလစ်ပီးတော်မဟုတ်ဘူးတဲ့မင်းတို့ကိုပြန်သူ့ကိုပြန်ပြီးလက်ခံပါတဲ့မင်းတို့သူဒီအင်မတန်မှစိတ်အားကြီးတဲ့သူဖြစ်တယ်ငါကလည်းမင်းတို့ပြုစုတာထက်မပြည့်ပြုစုတာကဟုတ်ပါတယ်ဒါပေမဲ့ตาရွေ့သူဒီပြည့်စုံချင်းကငါကိုလာရောက်ပြုစုတဲ့အတွက်ငါကျေးဇူးတင်တယ်လို့ပြောတာရှင်ပေါလုကဒါကြောင့်မို့သူ့ကိုပြန်လက်ခံပါဝမ်းမြောက်သောစိတ်နဲ့လေးလေးစားစားနဲ့ပြန်လက်ခံပါဆိုပြီးမှရှင်ပေါလုကသူ့ရဲ့အကြောင်းကိုထည့်ပြီးမှစာရေးတည်တံအောင်ရှင်ပေါလုရဲ့စိတ်နေသဘောထားကိုတွေ့ရတယ်။အမှန်ကြီးတော့ तू ကအဲ့ဒီယောဂါတွေခံရတဲ့အခါမှာအဲ့ဒီဒုက္ခတွေခံရတဲ့အခါ तू မနေနိုင်တော့ तू ပြန်မယ်လွမ်းဆွတ်တယ် तू ရဲ့အိမ် तू ရဲ့မြေ तू ရဲ့ဒေသကိုလမ်းဆွတ်တော့ तू ပြန်မို့ရှင်ပေါလုပြန်ခိုင်းတယ်။အမှန်ကြီးတော့ तू ကိုပြုစုဖို့လာတာ။ပြန်ခိုင်းမှ तू ကိုတော့မှစာရေးပေးလိုက်။ဘာအတွက်လဲ?လက်ခံပေးဖို့ရန်အတွက် तू ကိုလေးစားဖို့ရန်အတွက် तू လှောက်ဆောင်ခဲ့တဲ့အရာတွေကြီးကျယ်ခံတာမှုတွေကိုပေါ်ပြပြီးမှရှင်ပေါလုကစာရေးပေးလိုက်တယ်ဆိုတော့တွေ့ရတယ်ဆိုတော့အပပျော်တဲ့အကြောင်းကတော့အများကြီးမတွေ့ရအောင်ဒီမှာတွေ့ရတဲ့အခါမှာဒီအကြောင်းအရာလေးပဲတွေ့ရတယ်ဆိုတော့ဒါပေမဲ့ကျွန်တော်တို့ဘာအခုနားလည်ရလဲဆိုရှင်ပေါလုရဲ့စိတ်တွေဘောထားကိုနားလည်ရရှင်ပေါလုတကယ်ပဲသူတစ်ပါးရဲ့အကျိုးကိုကြည့်တဲ့သူဖြစ်တယ်ဆိုတော့ကိုယ်အမှုရာထက်နော်သူကခံနေရတာအချင်းထောင်မှာခံနေရတဲ့သူ့အမှုရာထက်တပါးသူရဲ့အမှုရာကိုရှုမှတ်တဲ့အသက်တာကိုတွေ့ရနှိမ်ချပြီးမှနော်သူတပားရဲ့စိတ်ကိုရတဲ့သူဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရဆိုတော့ရန်တွေ့လို့ဟာမင်းကွာသူပြောစရာရှိတာပဲဟာမင်းကွာငါ့ကိုလာပြည့်စုဖို့လာပြီးမင်းကငါပြန်ပြည့်စုရတော့မဟုတ်သေးပါဘူးလို့ပြောစရာရှိတယ်ဟာမပြန်နဲ့ကွာလို့လည်းပြောစရာရှိတယ်ဒါပေမဲ့ရှင်ပေါလုတည်တဲ့နော်တကယ်ပဲစိတ်ဒီတဘောထားဒီဘယ်လိုမျိုးလဲခရစ်တော်ကဲ့သို့သောစိတ်နဲ့တဘောထားရှိပြီသူတပားဒီကိုထက်တာပြီးကောင်းလေသူတပားရဲ့အကျိုးဖို့လို့ငါသူတပားရဲ့အပြစ်တင်ခံမှာဆုလို့တော့မှသူ့အတွက်ဝန်ခံပြီးမှသူ့တဲ့ကာကွယ်ပြီးမှသူ့အတွက်ချီးမြှောက်ပြီးမှကိုစားလှုပ်ဆောင်ပေးတဲ့စိတ်နဲ့တဘောထားရဲ့ကြီးကျယ်ခံနာမှုကိုဒီမှာတွေ့ရတယ်ဒါကြောင့်မလို့ဒီနေ့ရှင်ပေါလုရဲ့အသက်တာကိုပြန်ကြည့်တဲ့အခါမှာဘာတွေ့ရရှင်ပေါလုဒီတဲ့စာရေးုံတက်တက်မဟုတ်ခေါ်ပြောရုံတက်တယ်မဟုတ်ဘူးကိုယ်တိုင်ပါရှိလေပုံတက်တည်ရှိတယ်ခရစ်တော်ကဲ့သို့သောပုံတက်တည်တိုင်းအသက်ရှင်တဲ့ပုံကိုဖြစ်တယ်ဆိုတာကိုကျွန်တော်တို့နားလည်ရတယ်ဒါကြောင့်မလို့ဒုတိယတစ်ချက်ကျွန်တော်တို့နားလည်ဖို့ကပေါလုရဲ့ပုံတက်တည်ဒီခရစ်တော်ကိုထင်ဟစေတာဖြစ်တယ်ပေါလုရဲ့ပုံတက်တည်ဒီဘာဖြစ်လဲခရစ်တော်ကိုထင်ဟစေတာဖြစ်ဒါမှမဟုတ်ကျွန်တော်ပြန်ပြီးမှချုပ်ပြီးပြန်ပြောရရင်ဒီနေ့ကျွန်တော်နားလည်ဖို့ကဒီနေ့ခရိယံအသက်တာဒီခေါ်ပြောခြင်းတက်တယ်မဟုတ်ဘူးစကားတက်တယ်မဟုတ်ဘူးစိတ်ကူးရင်တက်တယ်မဟုတ်ဘူးခရိယံအသက်တာဒီနေ့စဉ်ပါလေခရစ်တော်နဲ့တူရေးဆိုတဲ့လက်တွေ့လှုပ်ဆောင်ရတဲ့အသက်တာဖြစ်တယ်လက်တွေ့လှုပ်ဆောင်တဲ့အခါမှာကိုယ်တိုင်လှုပ်ဆောင်ရုံနဲ့မကောက်ဘူးတပားတူလည်းဘာလို့ဖြစ်လဲအဲ့ဒီရဲ့လှုပ်ဆောင်ချက်တွေကိုထင်ဟတ်လေဖျားဖို့ထင်ရှားစေဖို့အသက်ရှင်ဖို့ပဲဖြစ်တယ်ဟာရှင်ပေါ်လူကဒီမှာကြည့်တဲ့အခါမှာခရစ်တော်ရဲ့အကျိုးကိုရှာခြင်းကအဓိကကြတယ်ပေါ်လူကသူ့ရဲ့ပုံသက်တည်ခရစ်တော်ကိုထင်ဟပ်စေတဲ့ပုံသက်တည်ဖြစ်စေတဲ့ဆိုတာကိုနားလည်သဘောပေါက်စေတယ်ဒါမှမဟုတ်ဒီအကြောင်းအရာကိုကျွန်တော်တို့စင်ချင်အောင်မိတဲ့အခါမှာကျွန်တော်တို့နားလည်ဖို့ကပါလေဒီနေ့ခရိယံအသက်တာဒီခရစ်တော်ရဲ့ကိုခရစ်တော်ကိုကျွန်တော်တို့ဒီ model ထားလေကျွန်တော်တို့ဘဝအသက်တာမှာအပျော်အသက်တာမဟုတ်ဘူးလက်တွေလိုက်ရှောက်အသက်ရှင်ခြင်းအဲ့ဒီလက်တွေလိုက်ရှောက်အသက်ရှင်ခြင်းကဘာဖြစ်စီလဲဖခင်ရဲ့ဘုန်းကိုထင်ရှားစေတယ်ကိုယ်တိုင်လက်တွေလိုက်ရှောက်နေမကောင်းဘာလို့ပြောလဲတပါးတူဒီကိုခရစ်တော်ကဲ့သို့တူရေးဘာလို့ပြောလဲပြုစုပြို့ထောင်ခြင်းနဲ့တူယနေ့ဖခင်ရဲ့တက်တည်ခရစ်တော်ရဲ့ပုံတက်တည်ကိုလူအပေါင်းတို့နားလည်လဲလူအပေါင်းတို့ရှေ့မှာဖခင်ဘုန်းထင်ရှားစေရမယ်ဆိုတဲ့အသက်တည်ကိုကျွန်တော်တို့ထင်ဟပ်စေဖို့ပဲဖြစ်တယ်ဒါကြောင့်မလို့ရှင်ပေါလုကတိမောသေကိုဆေလွတ်ခြင်းဒီတိမောသေဒီထိုကဲ့သို့သောခရစ်တော်နဲ့တူတဲ့အသက်တာ
ဖြစ်တယ်ဆိုတာကိုသူကိုယ်တိုင်ပုံသက်တည်ပြခြင်းဒါလည်းမကဘူးဒီနေ့သူကအေပတ်ဖြိုဒိတ်ဆိုတဲ့ပုံကိုယ်ကိုသူကိုယ်တိုင်ထောက်ခံချက်ပေးခြင်းအပြင်အဲ့ဒီပုံကိုယ်ကဘလို့ပဲဖြစ်နေပါစေတကယ်ပဲသူ့အတွက်ကောင်းတဲ့လူဖျားပုံးထင်ရှားစေတဲ့လူတကယ်ပဲကြိုးစားတဲ့လူတကယ်ပဲလှုပ်ဆောင်တဲ့လူဖြစ်တယ်ဆိုတာကိုသူကဝန်ခံသက်သေပြုပြီးမှထောက်ခံချက်ပေးခြင်းကရှင်ပေါ်လူရဲ့စိတ်နေတဲ့ဘောထားကိုမြင်နိုင်တာဖြစ်တယ်။ဒါကြောင့်မို့ဒီနေ့ကျွန်တော်ရဲ့စိတ်နေတဲ့ဘောထားဒီခရစ်တော်နဲ့တူရေးပဲဆိုတာကိုအလေးထားတဲ့ဖျားပုံးထင်ရှားစေဖို့အလင်းထင်ဟပ်လျက်ပေါ်လွင်ထင်ရှားသောအသက်တာနဲ့အသက်ရှင်ကြပါစို့လို့နှုတ်ကပတ်တော်အပြည့်ဝင်ငှလို့ပါတယ်။ရောက်စီတိုင်းကိုဘုရားရှင်ကောင်းချီးပေးပါစေ။ကျွန်တော်ဒီချိန်မှာတော့ဆုတောင်းဖို့အချိန်ဖြစ်ပါတယ်။ဆုတောင်းခြင်းဒီတိုင်းနိုင်ငံတွေကိုပြောင်းလဲစီတယ်ဆုတောင်းခြင်းဒီဘဝအတ္တတွေကိုပြောင်းလဲစီတယ်ဆုတောင်းခြင်းဒီအခြေအနေတွေကိုပြောင်းလဲစီတယ်ဆိုတော့ကျွန်တော်ယုံပါတယ်ဒီနေ့ဆုတောင်းခြင်းရှိတာနဲ့ဆုတောင်းခြင်းမရှိတာကွာဟာမှုကြီးပါတယ်ယေရှုခရစ်တော်ရဲ့ပုံသက်တွေကဆုတောင်းသောပုံသက်တွေဖြစ်တယ်ခမဲတော်ဘုရားနဲ့ဘလောက်ပဲအလုံးများပါစေခမဲတော်ဘုရားနဲ့အခြေယူတယ်ကမေတော်ဘုရားရှင်ရဲ့မိတ္တဟာယပြုတဲ့ဆုတောင်းတဲ့အသက်တာကိုတွေ့ရတယ်။ဒါကြောင့်ခရစ်တော်ရဲ့ပုံသက်တည်တိုင်းဒီနေ့ကျွန်တော်တို့လည်းဘာလို့ဖို့လို့လဲဆုတောင်းဖို့လို့လေဒီနေ့ဒုတိယဆုတောင်းမှုဖြစ်တယ်။ဘာအတွက်ဆုတောင်းမလဲ။နံပါတ်၁ဒီနေ့ညမပြည်ကြီးအတွက်ဆုတောင်းမယ်။ကျွန်တော်တို့တွေ့နေရတဲ့အခြေအနေတွေတွေ့ကြုံရတဲ့အခြေအနေတွေဖြစ်ပြနေတဲ့အခြေအနေကျွန်တော်တို့အားလုံးသိတယ်။ဘာကျွန်တော်မတရားမှုတွေရှိတယ်။ဥပဒေစိုးမိုးခြင်းမရှိနိုင်တဲ့အရာတွေတွေ့ရတယ်အကုံစင်းလုံးတွေအစမတန်တက်လာတယ်ငွေစည်းတွေကျသွားတယ်။ဟောကျွန်တော်တနေ့ကဆိုရင်ကျွန်တော်အပြင်ပေါက်စည်းလို့ပြောတာပဲ။ဒေါ်လာစည်းက3000နဲ့900ဖြစ်သွားတယ်လို့ကြားတယ်။ဆိုတော့အော့ဩစရာတစ်ခါမှကျွန်တော်မကြုံဘူးတဲ့အခြေအနေမျိုးနော်။ဒေါ်လာကို3000 3900ဆိုတော့သွားပြီကျွန်တော်ဘာမှလုပ်လို့မရဘူး။ twin ကုန်ပို့ကုန်တွေကြားထဲမှာကျွန်တော်အပေးယူတွေကြားထဲမှာကန့်တတ်မှုတွေကြားထဲမှာအိုးတော်ကိုခက်သွားပြီဖြစ်ဒီနေ့ကကျွန်တော်ခရီးပြုတဲ့အခါမှာမန္တလေးကိုခရီးပြုတဲ့အခါမှာမန္တလေးရောက်တော့စီရှာလို့မရစီဝဲလို့မရဆိုတော့ဝဲလည်းတန်းစီရနှစ်နာရီသုံးနာရီစောင့်ပြီးမှနော်ဆိုတော့ကိုယ်အလဲရောက်ဂုံသွားမယ်အစားဖြစ်ပေါ့နော်ကျွန်တော်ဘလို့မှခံမှန်းလို့မရဆိုတော့ဒီခါလေးတနာရီလောက်တချို့ဆိုရင်တနာရီခွဲလောက်တန်းစီတဲ့ကိုယ်အလဲရောက်မှမရှိတော့ဘူးဟာတချို့ဆိုနှစ်နာရီလောက်တန်းစီရတယ်အော်တော်တော်ကိုအချင်းကြီးခက်ခဲတာကိုတွေ့ရဒါမန္တလေးပဲကျွန်တော်တွေ့တာဖြစ်တယ်တခြားနယ်တွေဆိုပိုဆိုးတယ်လို့ကြားကျွန်တော်မြစ်ချီနာဘက်တို့ကျွန်တော်ဖာကန်ဘက်တို့တခြားကျွန်တော်ရှမ်းပြည်ဘက်တွေဆိုရင်ကျွန်တော်တတော်ကိုခက်စီရှာမရဟာကျွန်တော်တတော်ကိုခက်ပဲဆူဆူဝါးပဲစီနဲ့လုံနေရတဲ့စက်ယုံတွေစီနဲ့ရန်နေရတဲ့ကျွန်တော်မောင်းနေနေရတဲ့စက်ယုံတွေတတော်ကိုဒုက္ခရောက်ပါပြီကျွန်တော်မိရလည်းမမှန်ဘူးဟာကျွန်တော်တို့ပြက်တာပဲအခုမိုးတွင်လည်းပြက်တာပဲလူလည်းပြက်တာပဲဆိုတော့ဒီအချိန်ဒီမှာကျွန်တော်တို့တိုင်းပြည်ကတော်ကဒုက္ခရောက်ပြီဟုတ်တနေ့အရဆိုကျွန်တော်ရန်ကုန်မှာလည်းရေတွေကြီးတဲ့ခါမှာတချို့မြို့နယ်တွေပါရေတွေရှမ်းသွားတယ်နော်တော်တော်လေးကျွန်တော်ဒုက္ခရောက်ကြတယ်စားစရာတွေခက်ကြတယ်ဒါပေမဲ့ယေရှုတို့ကြောင့်တချို့လည်းကူညီကြတယ်ပေးကမ်းကြတယ်တချို့လည်းအခုချိန်မှာတနိုင်တစ်ပိုင်းကျွေးနေတဲ့ဟာတွေလည်းရှိပါတယ်ဒါပေမဲ့ဒါကလည်းဘလောက်ထိတောင့်ခံနိုင်မလဲကျွန်တော်မသိဒါကြောင့်မို့ကျွန်တော်တို့အထက်ကဆုတောင်းရမှာကတော့ဖခင်ရဲ့ကယ်မခြင်းမရှိရင်ကျွန်တော်တို့တတ်နိုင်မှာမဟုတ်ဘူးတိုင်းပြည်ကြီးကအလုံးခံရပြီတချို့လူဘုရားခင်ရဲ့လက်တော်လှုပ်ရှားတဲ့ပြည်တော်ကြီးချမ်းသာရာရဖို့ကျွန်တော်တို့အထူးတကားပထမအချက်အနေနဲ့ဆုတောင်းကြစို့ကြီးမြတ်၍ကောင်းမြတ်သောဘုရားမြမပြည်ကြီးကိုကြည့်တဲ့အခါမှာစိတ်ပျက်စရာအတိအချင်းညို့ကိုပြည်သူပြည်သားတွေဒီရင်ဆိုင်ကြုံတွေ့နေကြရပါတယ်အထူးသဖြင့်တော့ကုံစင်းလုံးนี่တက်လာတဲ့အခါမှာစားတောက်ကုံนี่တက်လာတဲ့အခါမှာစားတောက်ဝေချမ်းဖို့ရန်အတွက်အလွန်ခက်ခဲလာပြီဖြစ်ပါလေ။ရရှိတဲ့ဝင်ငွေနဲ့တုံးရတဲ့အဆုံးนี่မလုံမလောက်နဲ့တွေ့ကြုံခံစားနေရတဲ့ဒီဒုက္ခဆင်းရဲခြင်းတွေကိုကိုယ်တော်သိမှတ်ပါ။တချို့လဲစားစရာမရှိတော့တဲ့အခါမှာလိုက်လံပြီးမှတောင်းရန်နေတဲ့လူတွေလည်းများလာတာကိုတွေ့ရပါလေ။တချို့လဲလူရဲမှုတွေကိုများစွာလှုပ်ဆောင်လာမှုတွေကိုလည်းကြုံနေရပြီဖြစ်ပါတယ်။တိုင်းပြည်ကြီးဒီအင်မတန်မှခက်ခဲတဲ့အခြေအနေတစ်ခုကိုဖြတ်ကျော်နေရတဲ့ဖြတ်တန်းနေရတဲ့ကာလတစ်ခုဖြစ်သောကြောင့်ပြည်တော်ကြီးကိုကိုရောဘုရားမှချမ်းသာမပေးလင်လွတ်မြောက်စရာအကြောင်းရှိပါဘူး။ယေရှုရှင်သခင်ဘုရားတိုင်းပြည်မှာဥပဒေစိုးမိုးခြင်းတွေအာနေလာပါတယ်။
ဘုရောဘုရားဒီနေ့မှုပြဿနာတွေဖြစ်တဲ့အခါမှာမတရားခံရတဲ့မှုတွေအတွက်ဘုရုကိုပြောလို့ဘုရုကိုတန်ရမလဲဘုရုကိုအပ်ရမလဲဆိုတာကိုအပ်ဖြေလည်းမရှိပါဘူးလှုပ်ဆောင်နိုင်တာလည်းမရှိပါဘူးထိုကဲ့သို့သောအချိန်ဒီထဲမှာပြည်တော်ကြီးကိုချမ်းသာပေးနိုင်တဲ့ဘုရားရဲ့ကယုဏတော်နဲ့တကူတော်လက်တော်ကြီးဆန့်နေကြီးစုပြုတော်မူပါယေရှုရှင်သခင်ဘုရားဒီနေ့ညီမပြီးမအလုံးအလုံးခက်ခဲလာတဲ့အချိန်ငွေကြေးတန်ဖိုးတွေကျလာပါတယ်သို့တော်ဒေါ်လာဈေးတွေအစမတန်တက်သုံးထောင်ကျော်တက်စီဈေးတွေသထောင်ကျော်တပိတ်တာအိုးဒါတော်မှဒီနေ့လူချင်းတဲ့စီရတာမဟုတ်ပါဘူးဘာလို့ခက်ခဲစွာဝယ်ယူနေကြရတဲ့စာတုံးသူတွေပြည်သူပြည်သားတွေအားလုံးရဲ့ငိုကြွေးတဲ့ညှိတွားတဲ့ဒုက္ခတွေကိုကိုရောသိတော်မူပါကိုရောကြားတော်မူပါသူတို့ရဲ့ငိုကြွေးတံတွေကိုကိုရောမှတ်တော်မူပါမငြိမ်မဝတ်မှုတွေကြောင့်ဟိုလုံခြုံမှုကင်းမဲ့လာတဲ့တိုင်းနိုင်ငံကြီးရဲ့အခြေအနေကိုဖျားခြင်းကလက်တော်တာမဆန့်နေတာရမီတို့တွေပြက်စီးဆုံးရှုံးခြင်းတဲ့မှာမျော်လင့်ချက်မရှိပါဘူးကိုရောဘုရားဒီနေ့ကိုရောတနာတော်မူပါနီနေဝေမြို့ကြီးပြည့်စည်ဆုံးရှုံးဖို့ဖြစ်ပင်ပဲဘုရားသခင်ရှင်မှာရှင်ဘရင်မဆာ၍အိုးအာလုံတော်ပြည်သူပြည်သားအာလုံတို့တရိတ်ဆန်အပါဘုရားသခင်ရှင်မှာနှိမ်ချလေအစီကံနှိမ်ချလေဆုတောင်းတဲ့အခါမှာဘုရားသခင်လွတ်ခြင်းရှိပါလေဒီနေ့တိုင်းနိုင်ငံကြီးကိုလည်းဘုရားသခင်လွတ်မြောက်ခြင်းကကေမခြင်းဂျေစုတနာခြင်းလက်တော်ကြီးဆန့်တော်မူပါအိုးဒီနေ့အီချမ်းမှုတွေအာနေရော့နေလာပါလေဟုတ်၎င်းပြဖမစတော့ဘုရားရှင်စီးပွားရေးတွေခက်ခဲလာတဲ့အချိန်ကြီးကြုံတွေ့နေရတွင်းကုံတွေထုတ်ကုံတွေကန့်တတ်မှုတွေနဲ့အမျိုးမျိုးရင်ဆိုင်နေကြရခြင်းဒီအထူးတစ်ဖြင့်တော့အခြေခံလူဒန်းစားတွေအတွက်အလွန်ခံရတဲ့အချိန်ကြီးမျိုးကိုကြုံတွေ့စေသောကြောင့်ဒီနေ့ပြည်တော်ကြီးကိုချမ်းသာပေးတော်မူပါတချို့ကြမ်းမာခြင်းအားနေတဲ့သူတွေစေယုံစီခံသွားဖို့လာဖို့လှုပ်ဖို့ပြတာဘူးအင်မတန်ခက်ခဲလာတဲ့အခြေအနေကြုံရပါလေစေဝါတွေဝယ်ယူရရှိလို့မတတ်နိုင်ပါဘူးတချို့လဲစေဝါတွေနှစ်ဆသုံးဆတက်တဲ့ခါမှာသုံးဆွဲတော့သူတွေအတွက်လူနာတွေအတွက်မသုံးဆွဲနိုင်တော့တဲ့ခါမှာအသက်ပေးကြရပါလေဖခင်ခင်ယေရီပြည်တော်ကြီးကိုချမ်းသာပေးပါတချို့လဲနေမလာလောက်တဲ့လူတွေကနေမြေအခြေအနေတွေကြောင့်တချို့သောနေမြေတွေရဲ့မှတ်ပုံတင်နေလေအလောက်အကင်မရဘူးလို့ချားရပါတယ်တချို့လဲဧည့်စင်မရဘူးလို့ချားရပါတယ်ဝမ်းနည်းစရာဖြစ်ပါတယ်မြန်မာနိုင်ငံသူမြန်မာနိုင်ငံသားများဖြစ်ပါတယ်တိုးတော်လေးမြန်မာပြည်မှာဧည့်စင်တော့မရဘဲနဲ့နေရတဲ့ဒီအချိန်တွေမျိုးမှာရှိနေတဲ့တို့ရဲ့ဒုက္ခတွေကိုကိုရောဘုရားသိမှာအမြန်လွတ်မြောက်လေဖခင်ခင်ရဲ့ချမ်းသာခြင်းတိုင်းပြည်ပေါ်မှာတက်ရောက်တော်မူပါကိုရောဘုရားယေရှုပြုတော်မူပါယေရှုတော်ကိုချီးမွမ်းပါတယ်စီးပွားရေးတွေနိုင်ငံကြီးတွေပညာရေးတွေလူမှုရေးတွေအိုးအရာအလုံးဘာသာရေးတွေအရာအလုံးကိုရလက်တော်မှာအဲ့လေကိုရကိုတိုင်းထိန်ချုပ်လေကိုရဒီအရာအလုံးကိုစိုးပိုင်တော်မူသောဖခင်ဖြစ်တည်တိုင်းမဆပေးပါမိချောင်းမြတ်တော်ယေရှုနာမ၌အနန္တဆက်ကဆုတောင်းပါ၏မြတ်စွာဘုရားအာမင်ကျွန်တော်ဒုတိယတစ်ချက်ကတော့ကျွန်တော်တို့ဒီမှာဒီမှာရှိတဲ့အသင်းတော်တွေအတွက်ဆုတောင်းမယ်ယုံကြည်သူတွေအတွက်ဆုတောင်းမယ်ကျွန်တော်ရဲ့ဘဝအသက်တာဒီဘလို့ပဲဖြစ်နေပါစေခရစ်တော်ဘုရားကကျွန်တော်တို့အတွက်ပေးဆက်ထားခြင်းဒီကျွန်တော်ရဲ့ယခုပြစ်ဆုံးပန်းအတိတ်အနာဂတ်တော်လုံလောက်တယ်ဒါမှမဟုတ်ကျွန်တော်တို့ရဲ့ဘဝအသက်တာနေ့စဉ်အသက်ရှင်ခြင်းဒီခရစ်တော်နဲ့တူရေးနောက်ခရစ်တော်နဲ့တူရေးဒီသူခရစ်တော်ကိုထင်အပ်စေတဲ့ကဲတော့လောကကြီးကိုထင်အပ်လဲခရစ်တော်ကိုသိလာဖို့ရန်အတွက်ဒီနေ့ကျွန်တော်ရဲ့အသက်ရှင်ခြင်းရဲ့အရေးကြီးပုံကိုကျွန်တော်တို့နားလည်ပြီးအဲ့ဒီအတိုင်းအသက်ရှင်ဖို့ဒီနေ့ကျွန်တော်ကြိုးစားကြစို့၎င်းပြင်ဒီနေ့ကျွန်တော်တို့အသင်းတော်တွေသာသနာအဖွဲ့အစည်းတွေဂိုင်းကနာအဖွဲ့အစည်းတွေအေဝံဂေလိလှုပ်ဆောင်တဲ့သာသနာလှုပ်ဆောင်တဲ့အရာတွေအားလုံးအတွက်လည်းဘုရားခင်ရှိမှအံ့နိုင်ရအောင်ဘုရားခင်ဒီနေ့ခက်ခဲရကာလမှာသူ့ရဲ့မြင့်တာဘလောက်ကြီးတယ်ခက်ခဲရကာလမှာသူ့ရဲ့တစ္ဆာဘလောက်ကြီးတယ်ဆိုတော့လူတွေခံစားစီဖို့ရန်အတွက်လမ်းကိုဖွင့်လာနိုင်ဖို့ဘုရားခင်ရှိမှကျွန်တော်တို့အထူးတကားဆုတောင်းကြစို့ချီးမြှောက်ရေးကောင်းမြတ်တော်မူသောဘုရားမြတ်မပြမရှိသောအသင်းတော်တိုင်းဂိုင်းရနာအဖွဲ့စည်းတိုင်းကိုကောင်းချီးပေးတော်မူပါအထူးသဖြင့်တမန်တော်ကိုစင်မှန်စွာပိုင်းခြားနားလည်တဲ့အသင်းတော်တွေဖြစ်စေပါယုံကြည်သူတွေဖြစ်စေပါတမန်တော်ရဲ့စင်မှန်မှုကိုအလေးထားတဲ့ခရစ်တော်ကြီးသခင်ဖြစ်ကြောင်းနဲ့ခရစ်တော်ကြီးကဲ့သို့သောဘုရင်ဖြစ်ကြောင်းကိုလူမျိုးတကာသိရသည့်တိုင်အောင်ကြီးညာသက်တည်ခံတဲ့အသင်းတော်ဂိုင်းရနာအဖွဲ့စည်းအသီးသည့်ဖြစ်ရသည့်တိုင်အောင်မဆတနာတော်ပါဒီနေ့ခရိယန်ရဲ့အသက်တာသ
ူတပားတွေရဲ့စိတ်ပြည့်စရာမဟုတ်ဘဲနဲ့ခရစ်တော်ရဲ့ပုံသက်တွေကိုခံယူပြီးမှခရစ်တော်ရဲ့ဘုန်းတင်ရှားစီတဲ့ပုံသက်တွေကောင်းပြုနိုင်တဲ့ခရစ်တော်ကဲ့သို့တူရဲ့ခရစ်တော်ကဲ့သို့ဖြစ်တဲ့အသက်တာတည်တည်ဖြစ်ရသည့်တည်းအောင်ဖခင်ရှင်ကြီးကောင်းချီးပေးတဲ့မဆာဂျေစုပြုတော်မူပါယနေ့အသင်တော်တွေကိုကောင်းချီးပေးပါတချို့အသင်တော်တွေလည်းပိတ်ထားရတယ်ယနေ့ပိတ်ထားတဲ့အသင်တော်တွေအမြန်ပွင့်ပြီးမှဖခင်ဒီဝတ်ပြုကိုးကွယ်နိုင်ဖို့ဖခင်ရှင်မဆာပါကိုရောဖခင်ရဲ့ဂျေစုတော်ကြီးလုံလောက်စေပါပြည်တော်ကြီးကိုချမ်းသာပေးပါအသင်းတော်တွေကိုကိုယ်တော်ကောင်းချီးပေးပါယုံကြည်သူတွေကိုကောင်းချီးပေးတော်မူပါဒီနေ့ပါလေဒီနေ့ညမှာအထူးတကားစွတ်တောင်းပါဝင်ကြတဲ့မိသားစုသားသမီးအယောက်စီတိုင်းကိုကောင်းချီးပေးပါယောက်စီတိုင်းရဲ့လိုအပ်ချက်တွေကိုလည်းဘုရားရှင်ကောင်းချီးပေးပါယောက်စီတိုင်းရဲ့ပါဝင်မှုကိုလည်းဘုရားရှင်ကောင်းချီးပေးပါတချို့လဲငွေလိုတယ်ရွှေလိုတယ်တချို့လဲစားစရာလိုတယ်တချို့လဲအိမ်လိုတယ်တချို့လဲနေထိုင်ဖို့လိုတယ်တချို့လဲဒီနေ့အနာဂတ်လိုတယ်တချို့လည်းပညာလိုတယ်တချို့လည်းကျွန်တော်တို့ဥစ္စာလိုတယ်စီစဉ်လိုတယ်အိမ်တော်လိုတယ်အားလုံးဘုရားခင်ကြီးသိပါတယ်ဒါပေမဲ့တော့တောင်းလျှောက်ပြီးသိတဲ့ဘုရားပြည်တိုင်အလိုတော်နဲ့ဒီအရောက်စီတိုင်းလိုအပ်ချက်နဲ့လိုအပ်မှုတွေကိုမဆပါတချို့လည်းခက်ခဲနေတဲ့လူတွေရှိတယ်စီပွားရေးလှုပ်ဆောင်တဲ့ခါမှာဒီချိန်ကာလခက်ခဲတဲ့ချိန်ကာလဖြစ်တဲ့အတိုင်းဒီခက်ခဲမှုတွေကိုကျော်လွှားအောင်မြင်နိုင်တဲ့ခွန်အားတကိုးနဲ့အစွမ်းတွေကိုလည်းအရောက်စီတိုင်းပေါ်မှာတက်ရောက်ပါမြတ်တော်ယေရှုနာမ၌ဒိဋ္ဌိအတွက်ချီးမွမ်းကိုးကွယ်ဆက်ကအနန္တနဲ့အတူတကွဆုတောင်းကြပါမြတ်စွာဘုရား။အာမင်။ဖာသခင်ကိုချီးမွမ်းပါလေ။ဒီနေ့ငယ်အစစ်စစ်မှာအစရယ်ဆုံးဖြတ်ဖာသခင်ကိုဆောင်ပြရဖြစ်ပါလေ။ဒီနေ့နောက်ဆုံးအနေနဲ့ဒီမိုဆုလေဘုံတော်တစ်ချင်းနဲ့ဒီကိုပြန်လည်ပြီးတော့ချီးမွမ်းကြရအောင်Oh,
ောင်းမြတ်တော်ဘုရားဒီနေ့အတွက်ကိုရောကိုချီးမွမ်းကြပါ၏သာသမီရဲ့ကိုယ်ွယ်ခြင်းချီးမွမ်းထောက်ပနာပြုခြင်းဆုတောင်းခြင်းနှုတ်ကပတ်တော်ခံယူခြင်းရာအားလုံးတို့သည်ရှေ့တော်ဘုမှနှစ်သက်ပွင့်နေကောင်းချီးခံစရာဖို့ဖြစ်စီပါဒီနေ့ညမှာသူတို့ကပါဝင်ကြတော်ညီကောင်မောင်တို့အားလုံးတို့ကိုလည်းကောင်းချီးပေးပါဒီဦးစီးဒီဦးစီးနဲ့သက်ဆိုင်တဲ့လုပ်ငန်းကိုင်ငန်းမိသားစုအသက်ရှင်မှုအားလုံးတို့ကိုလည်းဘုရားရှင်ဒီအလိုရှိတိုင်းကောင်းချီးပေးမဆပါမိကြောင်းသနာခံပါရယ်ချိန်တိုင်းနဲ့သူသားရဲ့အသက်တာတိကိုပြန်လဲအနံ့နဲ့ချီးမွမ်းကြတဲ့အခါမှာချီးမွမ်းခြင်းလို့ဆိုလို့ကိုခံတိုက်တော့မြတ်တော်သခင်ယေရှုနာမနဲ့ဆုတောင်းကြပါဘုရားအာမင်